Thank you.
နေပြည်တော်နဲ့ညီတော်အတွက်မြပြမနက်ထိမိုးလေဝသချိန်နှင့်ခန့်မှန်းချက်မှာနေရာကွက်ကြားမိုးနှင်းငယ်တချို့ရွာနေပါသည်အနည်းဆုံးမူချိန်မှာ 20°C အမြင့်ဆုံးမူချိန်မှာ28°C ကိုစက်တဲ့ဒီဂရီဖာရင်ဟိုက်ရှိနိုင်ပါသည်။မန္တလေးမြို့နယ်အနီးတဝိုင်းအတွက်မြပြမနက်ထိမိုးလေဝသချိန်နှင့်ခန့်မှန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်။အနည်းဆုံးမူချိန်မှာ22°C ခုနစက်ဒီဂရီဖာရင်ဟိုက်နှင့်အမြင့်ဆုံးမူချိန်မှာ27°C ရှစ်စက်နှစ်ဒီဂရီဖာရင်ဟိုက်ရှိနိုင်ပါသည်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနည်းငယ်ကတော့ကချင်ပြည်နယ်၊စကမ်းနားဒေ